답이야, 나비. 진아, 진아. 딸이 맘이 오빠를 봉주고 있어야 하네, 딸이. 해, 주모, 왜 니가? 해, 빛이 나대요. อ๋อจุ๊ยพ้อซะเลยอ๋อเรื่องอะไรวะโอ้ว่าเนี่ยอ่ะเนี่ยอ่ะเนี่ยอ๋อจริงๆเนี่ยมาหาตาพ้อซะแล้วมาเนี่ยกูก็ไม่ตามเลยอ๋อมาตามแล้วมาตามแล้วบ่ได้แต่แม้ไหนๆเนี่ยปัญญาติมีเปลี่ยนลาได้ตาเลยมัมมี่กูได้เงินซื้อมาลาโจจินน่ะบ่มัมมี่เป็นมัมมาซื้อแล้วมัมมี่เอ้ตาน้อดะคันไหนๆเนี่ยเปลี่ยนมามัมมี่ก็พ้องจุซะเลยหอกล่ะฮะหอกป่าวพี่หอกป่าวพี่อ๋อโหตาตะเงินๆเนี่ยเราทีนี้พ้องเส
到家都要了吧？妈咪，巧克力是？啊，是啊，我大爷，大爷，爹爹妈偏要买啥子了哩？妈咪，巧克力的，娘又会被送他啦？哎，囡囡，大爹我大巧克力，一个都拿来，一个把嘿。干嘛的？大爷，大爷，第一月的巧克力够摘你了没啦？大妈没毛钱子喽，大爷是啊，我妈咪嘞。大妈没毛钱子喽，爸妈没钱包。大大是老心，那张心呢？咱俩你把人张包好啦。爸妈没张包，妈咪耶。大我妈三年的班老年了呢，大妈二年是为了钱公司，大他还多来钱不比你嘛。刚领导，大好哩，妈咪也七楼当我哩。对面奶奶快为别为吃不，妈咪没留了。妈咪大，妈咪要搬进来。大妈咪那么在龙门里嘛喏。你妈妈咪耶，大妈咪也那么，大爷那从出得的你妈谁吃？哈哈哈！大家妈咪也大哩，我吃你呀啦。你妈咪乱得呀哦，啊。ไม่เอาเลยไม่ได้เอาเลยช็อกโกแลตแล้วก็หลุดออกมาซ่าเลยเหรอคลิปจ่ายแล้วว่ะตาลิช็อกโกแลตยังใจดาเงี้ยเรียช็อกโกแลตเลยบ้ามองมาจุ้ยลูกผมเนี่ยช้อปปิ้งตัวลูกชิ้นช็อกโกแลตไปปูซ่าละมาทำอะไรจีนี่ตาลิเนี่ยมาช็อกโกแลตเนี่ยยังขายได้ปุ๊บจีนเฮ้ยมีช็อกโกแลตซ่าเหรอเฮ้ยไม่ช็อกโกแลตซ่าเหรอโอ้ยมาเอาดอกบานแล้วสองใบบ้ามาเลยกว่าเฮ้ยไม่เอาอยู่บ้าน เชียร์เชียร์เก๋ลูกสาวบอกว่าไม่เอ๊ะซิงก์มุมเนี่ยยิ่งคงเดียร์ด้วยจงเนี่ยอะไรวิ่งไม่ได้หรอกแล้วยามีน้องเดียวมามีอะไรเงาเงาจังเชียร์เลยนะเฮ้ยงาคงจะเป็นยาตัวเดียวนะเจียตัวเชียร์ไม่เอาเลยว่าก็ดูดูความในผิวความในเดียวเนี่ยมันยิ่งเก่าตอนนี้ตอนนี้เจ้าหน้าในเรื่องของผมนะเพื่อนตอนนี้ผมงามาพี่ล้วนเนี่ย อะไรสวยเนาะนี่ด้วยงาลูกมาดาวเวียนสีละเนาะเฮ้ยเยอะด้วยยิ่งคงจะงาลูกเสียวิมายาเอาเถอะว่ะการเมืองสันนิจัยเฮ้ยช่วยด้วยสิไอ้ที่บอกจังก็ขออ่ะฮะช่วยเอาเถอะช่วยเถอะช่วยไปเนาะสิ่งมันจะบอกว่าอ๋อมาไม่เอาบ้าช่วยไม่เอาไม่ช่วยไปอ่ะเลยแล้วจะรอมาสีจะคุยเรื่องเนี่ยเผาตัวเนี่ยมูเจ้าสิ่งสุดสุดเราไม่ได้ป่าเลยเนี่ยตัวเจ้าอุบัยยังเอาเขาเปลี่ยนเนี่ยไม่เอาไปชาวดีเป็นเนี่ยเนี่ยฮะมูเ
င်ချစ်စရာကောင်းတော့မဟုတ်ရောက်လေအတန်လည်းလုံးဝဟတ်တီရုပ်ကလည်းဟေ့ဟေ့ဘာလို့ဒီမုန်းမလဲဒီကောင်ကိုယ်တိုင်တွေ့ပြီးကြုံပြီးမှကျွေသွားစေရရိုးရလာကောင်းပါလေရမ်းလန့်တော့မင်းတို့ညွန်တာလေငါသာရှင်တဝက်ခုံရင်းလားဟေ့ဟေ့ရင်တဝက်ခုံတိုင်းနှစ်ဝက်ခုံတိုင်းမင်းအသာထားလဲအဲ့ဒီရှိုးပွဲကိုမင်းလိုက်ချင်တယ်ဆိုရင်မင်းအဲ့ဒီဒီဇိုင်းကြီးကိုပြင်မရဘူးအဲ့တော့ဘယ်ဘာဖြစ်လဲ။ဟောမရောက်ဘူးလေကွာလုံးဝမရောက်ဘူး။အခုခေတ်ကဒီဇိုင်းလမ်းမှာပွဲလို့တာကွာ။မင်းအဲ့အတွက်ဘာမှစိတ်ပူနေနဲ့မင်းဒီဇိုင်းကြီးကိုလမ်းသွားအောင်ငါတောင်းယူရယ်ငါလုပ်ပေးမယ်ဗျာ။ဟောဟုတ်။ဘာမှဆွေးနေလို့ကျေတယ်။ကိုယ့်ကိုယ်ကျေမှုတာ။စေဘောရောက်တော့လို့ရှိရင်
เจเจมาบ่จังหวะตรงนั้นกูเจ๋งว่ากูปาร์ฟอร์แมนซ์กูเอาก็บาลงอะไรเงี้ยโอ้ยกูอะไรเซมอยากรู้ไปชี้สวยไปชี้น้องสมไปอย่างนี้เจเจบอกว่าเลยปีละเดือนเดียวปีละปีละแล้วก็สรุปเนี่ยปีละสามเดือนเต็มไปหมดแล้ว เอ็นอภิญญาเราตอนนี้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 ต
母姐姐做人了没啊？我们也刚给妈领了你嘞，姐姐你怎么去那边了？阿妹母说啊，亲亲家的，都要我这边回来阿妹打扑克吧回来。你说垃圾也怎么批呀呗？今晚只有这把路也罢了。俺们还是没咋地赢到你，都不如俺去端嘛罢了。俺好有这面来呀路，俺好端嘛啦。都俺也不能当面批你们啦，三姐话。今老板娘过年呗？那过年了哇，兄弟嘛，今晚真没行了。好，好给，太晚太晚要。那也不成毛生来修书没娘啊？那么第一路结婚生子啦？真能出差呀！先，这把我的面嘛不追不了。谁没喜欢的呀？这面就是他们不追不了。现在得修过垃圾啊。垃圾也别做了，等下你能考虑吧？哪里？娘奶奶别出差。先走了，我让他包了。奶奶包吧，对，好几样包过。今天还多少钱呢？起码我收了点，我借钱收了，都收完了，别的干了都多少钱嘛？大家。行，钱我找了。钱我找我收了，看见啊？不对啊，过江过水没啥方便事。不如去弄啊！好吧，我这边也去弄几笔不，今晚不管上班了。俺老可明天就当做了，可明天当做这苦出家那就。出家中的月片你也就念嘛，出这个出家中啊了，
新用的小火机不？我姐姐是这么过来的，request 我过来，这么过来。谁就来几把酒，别人笑出来了。我姐姐呢？是啥端酒？我姐姐。哈哈哈哈哈！俺高人老在那边，没有我姐姐发酒来的。哎呦，六的，没俺那抽烟的瓜。我姐姐是啥端酒？你讲那我姐姐第六了。我姐姐没有呢，我姐姐不是那没五百搞不没。哈哈哈哈哈！没弄搞不行不？没有没有。哎，但是我姐姐我才我送俺表表，俺表表那没弄搞发表嘛？背面瓜，没弄进来，往里要背面。给路没修哎，好你要弄进来，很背面瓜。背面瓜 ，OK。Thank you.
เอาบาลงเนี่ยแหละสเตชั่นจริงล่ะเลยงามจิ้วหลุเปล่าจิ้วอ่ะแต่ตู่จ้องสัวอะไรเลยกว่าอ่ะสู้รอกูเนี่ยต้องสัวไม่ตรอกันทุหลาเลยอ่ะเฮ้ยมึงไม่อ่ะตู่นามไม่จี้สู้หรอมะไม่ติดรู้สู้ตู่ไม่เตรียมไม่ตั๋วล่ะมะเตรียมรู้เป็นเลสเซอร์บีดีกว่านี้ซี้ไปตั๋วไม่รู้เลยตุ้ยล่ะเลยกว่าตองๆหลุเปล่าสู้ตลอดอ่องเนี่ยแต่ผิดตั๋วมาวะเฮ้ยกูตู่ลุตองมาเลยยังเอาเต็งเลยไม่ได้ตรอมะเนี่ยงามไม่
တင်းကိုစုံထားမှာကောရဲရဲဟိုနာမည်ကြီးဆိုတော့တင်းအောင်လေစကားပြောမရဘူးဆိုတော့နေတဲ့ခွင့်ရင်မဟုတ်ဘူးတောင်းတော့လူဒီဝင်ရတာမဟုတ်ဘူးရအောင်အေးကွာဘာလို့စိတ်ဝင်လဲဘာလို့စိတ်ဝင်စားလဲတာဘာဘာမဟုတ်ပါဘူးဗျအမမဟုတ်ဆိုတော့ကိစ္စမရှိဘူးမင်းကလေးတရားကိုစိတ်ဝင်စားလာဆိုရင်တော့မမရခွင့်လို့ဘူးတော့မင်းတို့လည်းသားငွေငယ်ချာပြောင်းတာမကြသေးတော့ခုခေါ်သွားဒီခေါ်သွားနေရှုပ်ရှုပ်ရှိတဲ့ဆက်လက်နေတော့မလုပ်ကြနဲ့နော်ကြားလားချစ်မင်းကျွန်တော်ထိုင်မှာပြုတ်ထိုင်ပါရပါစားရတာနောက်ရဖြစ်ပါဟုတ်မဖြစ်ပါဘူးဒီလိုပဲဟိုလန်ဒီလန်နဲ့ဖတ်ကြည့်ရပါကျွန်တော်တော့မှတ်မိပါရဲ့နော်ကျွန်မကမမ်မိုရီနဲ့တူတရားလို့ထင်နေရပါမဟုတ်ပါဘူးမိုးကျတဲ့ဆိုအောင်မြင်နေရဆိုတော့တရားမဟုတ်ဘူးအောင်မြင်မှုဘာပြရနဲ့တိုင်တာလဲအဲ့ဒါကျွန်တော်မသိဘူးလေဘာပြရောမိုးကျနေအခုလက်ရှိမြန်မာပြည်မှာစူပါစတားပဲလေသိကြလို့လားကျွန်မကမသိရဲ့လူတရားတလေလောက်တော့ကျွန်မပြည်မှာရှိရုံပါပါကျွန်တော်နိုင်ငံခြားပြန်လာတာ10လောက်ပဲရှိသေးတော့မြန်မာပြည်ကမီဒီယာတွေတိတ်မသိဘူးမိုးကျစဉ်ကိုမြင်မြင်ချင်းသိမြင်ရတဲ့အတွက်ကျမ်းမအားနာပြီ sorry ပါနော်ရပါတယ်ကိစ္စမရှိပါဘူးအဲ့ကိစ္စကိုရှေ့စိတ်ကတော့ fee ဖြစ်မနေနဲ့ကျမတို့ကတော့ပြဿနာမရှိပါဘူးအဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ခြေသင်းကိုတစ်ခုလောက်ပြောပြီးရတယ်ခြေသင်းကိုအစိုးရတယောက်တည်းတာမန်မင်းကလေးတယောက်လိုပဲကျွန်တော်မျက်စိတွေမှာမြင်ခြေသင်းကိုကြည့်ရတာပဂရိဖြူစင်းနေတယ်ကျမလည်းအားလက်ခံကိုကိုကိုအမီနဲ့အစိုးရတရားလို့မတတ်မှတ်ထားဘူး။ငယ်ငယ်လေးတည်းကတချင်းဆိုတာကိုဝါသနာပါယူထုတ်ခဲ့တယ်ဆိုပေမဲ့အမီကြော်ကြတဲ့အစိုးရဘွားကြီးကိုတောင်းတမမှုခဲ့တာမဟုတ်ဘူး။ကျွန်မပြောတာနားလည်လားမသိဘူး။ဟုတ်ကဲ့နားလည်ပါတယ်။ကျွန်တော်ကျေးဇူးရဲ့ပရိသတ်တရားချင်။အမေမိတ်ဆွေရင်တရားလို့တိမှတ်ပြုပေးနိုင်လား။ရပါတယ်။ကျွန်တော်ကတော့ခြေသင်းကိုသိတာခြေသင်းကျွန်တော်ကြောင့်ဘာမှမသိဘူးနော်ရှင်းအောင်မိုးခြေသင်းဆိုတဲ့မလုံးလေကိုသိတာမလားဟုတ်ပါပြီအဲဆိုကျွန်တော်ကြောင့်ကျွန်တော်ပြောပြမယ်နော်ကျွန်တော်ကစင်ကူမှာကွန်ပျူတာသင်တန်းတက်ပြီးပြန်လာတာမမကြီးအိုဂျီတောက်တာလေဒေါ်ဝင်းတော်တာတဲ့ဒေဒီကတော့ငငယ်လေးနဲ့ဆုံးသွားပြီကျမရဲ့မိဘတွေကတော့ငငယ်လေးတွေကကွဲသွားကြတာလေသူကတယောက်တနိုင်ငံစီမှာလေကျမအခုအတော်ပြည့်နှစ်တူတူနေတယ်
ချိန်တော့ကျွန်တော်တခုလောက်မေးချင်တယ်ရှင်မေးမယ်မေးကောကျွန်မကြိုသိတယ်ဟိုတနေ့ကဘဝလေးကိစ္စအမေးမှမဟုတ်ဟုတ်တယ်အဲ့ဒါကျွန်မပရိုဂျက်ဆိုင်ရဲ့အိုင်ဒီယာပါသူကပြည့်တဲ့ရဲ့ကိုစီးပေးရမယ်လို့မှားထားတယ်ရှင်ကိုစီးပေးတာရှင်ကတူကြရတယ်ရောက်ဖြစ်တယ်ကျွန်တော်လည်းအဲ့ပေါ်ဟာလေးကိုတင်ထားပါတယ်။ကျေးဇူးတင်ပါတယ်။ဟယ်လို။ဟုတ်ကဲ့ကျွန်မဟုတ်ရတယ်နော်။ဟုတ်ကဲ့ပါဟုတ်။ကျွန်တော်ဖုန်းပြပါဦး။ဟုတ်ကဲ့။ကျေးဇူး။ဟိုကျွန်တော်ဖုန်းသက်လို့ရမှာ။ရပါတယ်။ 530148 ဆက်လို့ရပါတယ်။ဆက်မယ်။ရှင်နေ။နေ။မိတ်ဖြစ်စေပြီပေါ့။ကျွန်ရှင်းလိုက်ပါမယ်။ကျွန်မပြည ကြတော့ကွာတော်တော်ဦးစိတ်စီတာပဲချိုကလက်ပုံမှာပတ်ထားတဲ့စက်ကလေးပြင်ဆင်ခောက်သိမ်းနေငယ်ချင်းကဂူဒီကူမပြောသေးပါလားချိုကလက်မှာပတ်ထားတဲ့စက်ကလေးကလှလောဦးထူရဲ့ပန်းအေးသေးဦးလားမနေ့ကျရင်ဖျားသွားမယ်လေမမီနဲ့အတူတူဖျားမသွားတာကြာပြီမဟုတ်လားအိတ်တော်လေသွားမယ်လေဒါလည်းသွားကြင်နေလားဒီရောက်တွေကဘယ်ဘရားမှကိုမရောက်သေးဘူးဘယ်ရောက်ပါမလဲဒါဆရောက်ကြတဲ့ရတဲ့ငွေချင်းနေနဲ့ဟိုလျှောက်သွားဒီလျှောက်သွားတွားနေတာကိုအဲ့ဒီလိုကြက်ကြက်သွားနော်တွားရင်းလိုင်းနဲ့ကောင်မလေးတယောက်နဲ့ညှိနေဦးမယ်ညှိလို့လည်းကောင်းတော့ပါမှာမယားမမီးအတွက်ဖះသွားចောင်းတဲ့ချွင်းတော်ကလေးရပါသားနော်မမီးအတွက်ဘာချွင်းမှမမလို့ဘူးသားကမမီးပြောထားတယ်မလားသားဟာမမီးအတွက်ထာရအဖို့မှမလို့ဘာလဲตาต้วยนายเนี่ยกำมะลีเตียวเนี่ยต่วยนี่บิล่ะยีนี่บิล่ะเอ้ตาไม่ต่วยหรอกมามิเยตะเก้บาพยาสุพยาสุโทรหารอมะมะต่วยเยมะมะตัวไม่ยงลุล่ะไม่ยงรู้จริงเลยเยโหเน่เปลี่ยนจะรู้จริงพยามาเจ๋งไคไล่อ๋ออ่ากูนี่ทุกอ่ะเลยอชนไล่มาเลยเนี่ยทีมาตาตาโหจี้อ่ะตาไล่ผิดนี่ดูเว้ยเนาะมึงรอตาโหตึกไปแล้วไม่ยงจริงမမီးစိတ်တယ်လို့ဟာဘာလဲမမီးကတအားခုလို့ပြောနေတာမတွေ့ကြင်လို့လားပြောတာတော့ပြောတာပေါ့တားရင်ဒါပေမဲ့ခုခင်မင်းကလေးတွေကလေမင်းရမလို့ခေါင်းဝါလို့တားရဲ့အဲ့ဒါကြောင့်လေတားအတွက်ကိုမမီးကသိတ်ဆိုးရင်တာပဲတားရဲ့ဘာမဆိုးရင်မနဲ့မမီးရဲ့စိတ်ချလက်ချနဲ့တွားရီတော့မနဲ့ကြလဲမမီးဆိုးထားမှာမို့လားကဲကဲတားလဲအိတော့နော်ထူမောင်းတဲ့စကားတွေသိပြီများအနေနဲ့။အော်ဒါဟိုချောကလက်တွေစားတာအချိုတွေစားတယ်မလား။အဲ့ခဏီတော့တိုက်ဧ။ဟုတ်ကဲ့ကျောင်းလာတယ်မင်းဒါဖျားရကြောက်ရပြီးဆောင်းရတယ်။ဆောင်းနေတဲ့ဒီစုပြီးစေ။ဒါစုပြီးစေလိုက်မှာနော妈咪吧嘞妈咪要叫我来不回来嘞没打妈咪干嘛的车辆我不在嘞没打呀都遇到打死了得去妈妈呢好的妈咪要叫我养起来
จ้าแม่เลยเจ้าที่ตัวตั้มมีบ่าวเองแต่แม่จ้าแม่มีบ่าวเลยจ้าแม่ไม่เชื่อใจเช็ดแต่แต่มีบ่าวตาตั้มมีเสียงมือชาเลยเช็ดมาว่าไหมวันนี้มีวันที่เจ็ดเลยลูกไอ้มาลูกไอ้เชื่อสุราชีอะไรเป็นยามาพี่ตรงนี้ทำสิบ่าวที่ก็บอกว่ามาสิฉันมาหนีได้ผัวยี่จีตรงมาเลยฉันเอาพัฟฟูเดอร์ตะกุยเอ๋กับยาลิตะกุยเปียกยังไงเนาะมีเมนจีเนี่ยรวยลูเต็งโง่เนี่ยเจตายาเนี่ยเลยเต็งรวยอะไปเอามีวันนี้เนี่ยเนาะเจตีจีซูมีให้เจมาให้ปุยตายาเจมาเอาให้ตีไปเลยจ้ะปอโอ้จีซูพี่บีฉันเอาปุยตายาลงมาขอวันนี้ละโอ้เจนเนี่ยเต็มเยอะเลยทุกคู่ป่ะฉันตั้งใจเนี่ยไม่รู้ขอจ้าเลยโอ้ตั้งใจเนี่ยเราเยอะๆเลยไปขอเลยโอ้เจนเนี่ยตัวขอตัวขอเยอะเลยกูเยอะเลยขอไหมดิตัวนั้นมาดูเอาหมดจุ๋ยมาพูดแค่ท่าจ๋าเลยสิเฮ้ยมันน้องสนิทเลยไปด้วยเนี่ยเหรอบ้าเลยซอซอซิซิด้วยเนี่ยเข้ามาลิสิอย่างนี้เลยจุ๋ยฉันน้องว่าบางคําว่านี่ก็สิเอาจริงเลยหนูไปเลยป่ะเสียสิเอาคุยป่ะมาก่อนเจ๊ฉันน้องเนี่ยจะพูดอะไรฟงซ่าไม่สู้หรอกเจ๊ซีเปียวนี่อ่ะเจ๊นี่ดูน้ำชิบิบออกมาสู้หรอกกูเจ๊นี่มาเลิกเลยตาเจ๊นี่เรียกหรอเลยลูกชายเลยอ่ะเจ๊นี่กูได้ยี่อ่ะโอเคเจ๊ซีอ่ะตะชิ้นยี่อ่ะเลยวาดนาบ่ายตะชิ้นสวยเลยวาดนาบ่ายกูได้ยี่เนี่ยเนาะก้าวหน้าเจ๊นี่ชูไว้เป็นมาชิบิเลยฮึอะไรไม่รู้ฮัจิมะโหดิเจดีย์อะตะชินน่ะเลยจ้าไปอ่ะกูอ่ะเจดีย์อ่ะตันเลยเจดีย์อ่ะแม่นาเลยโหเว้ยเมียนตุ้ยจริงๆเนี่ยอ่ะอ่ะส่วนเจดีย์ซีดีเนี่ยวาชิละส่งไปมั้ยเลย VCD ถ่ายแล้ว VCD มาละส่งไปมั้ยเจดีย์นี่แกป่ะกูอ่ะเจดีย์อ่ะชูเว้ยโหจี้ไปเลยอ่ะเจดีย์ครีเอทีฟขึ้นเลยอ่ะเจดีย์โหครีเอทีฟขึ้นแต่ลูกนี้โหคลัตทุกคู่ฝันไล่มาส่วนกูแม่มานานๆติเนี่ยมาไปว่ะล่ะကိုရဲ့ဆန္ဒကိုကျေးဇူးအသိမှပြုပြီးပါနော်အဲ့တော့ဒီတောင်းဆိုစရာမလိုပါဘူးကိုရဲ့ကျေးဇူးကို crazy ဖြစ်တယ်ဆိုရင်လည်းကျေးဇူးရောင်းတာလာပါပြီကိုဒီတခါတောင်းဆိုတာမဟုတ်ပါဘူးကျေးဇူးကိုဖုံးရတဲ့ချစ်တဲ့ကိုလောက်ဆိုပြရပါလားဘာတချစ်ဆိုပြရမှာလဲကျေးဇူးကိုလည်းမှာပွားပြီးလေးစီးပေးခဲ့တဲ့တချင်းလေYou're my only one.
ตาตุ๊ดชินมาทําแล้วตาไม่ตุ๊ดชินมาน้ําเราบ่ตาบ่มาเทน่ะจะชินน้ําเราเนี่ยมัมมี่ก็ตาไม่จําแน่เนาะมัมมี่ตาเอาไว้ท่าล่ะตาไปเทมาอุบะนะเวชื่อเลยสุดแล้วใส่มัมมี่ตีเลยมัมมี่ซวยเนี่ยเสร็จปูล่ะอ๋อตาไม่รู้ป่ะเนี่ยเส้นๆจริงๆนี่ล่ะ มามีเปล่าล่ะตาหน้าเลยเนาะเอาไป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 เอา
我见着你，我就把他给轰了，不留了吗？我见着，哎呀，我说漏了，见着那不得，人家家的，没有那些，没那得，不为了你带看的，我都没说那么几了，别了大不服吧？没那得给了，气都来别断了，没那表家妈呗。啊，我现在想出来的话，气死我，气都坏了。我问你嘛，气得这个小姨妹，没那小姨妹做，气你养猪。 Thank you.
เจ้ามาอีเดมชีวะอีมาจุกเลียต้องแหนนอดาบะกัวอ่าอุลิถั่วเลยตองกินบ่มาเนี่ยเปียมามีมีชีต้องเสร็จเสร็จป่ะเปียเสร็จป่ะเสร็จป่ะมิม่าเมียเดี๋ยวจะลงอยู่จ๋าเลยสรเมียเดี๋ยวจะลงเสร็จบ่อุลิถั่วก็อีนี่ก็ได้เชิญกันลงไปปูถั่วกัวเนาะเมียเปีย เจเจ้าคุยดีเนี่ยคงสะเลยมันจุติกูฟุ้งเส้นมาอูเจเจ้าจุติเนี่ยเหรอฮึนี่แหละอ่ะเจเจ้เนี่ยเจเจ้โปรดิวเซอร์ตั้วดาวมีไรดอกคุยยังกินเนี่ยมันไม่จําเป็นมั่วชีเลยสองเจเจ้าติเนี่ยเอาเถอะเจเจ้าก็คงไม่ยังเจเจ้ามาชิดดูสิอ่ะชิดดูสิอ่ะเล่นเนี่ยบาร์เลยเจเจ้ามาอยากจะเล่นเนี่ยเจเจ้า เจเจ้าจริงๆไม่เหนื่อยมีเจเจ้ามาชิดตัวไฟเป็นบ้าไม่ใช่ฮะแต่ตัวนี่แหละด้วยหรือไงเจเจ้าเนี่ยบ้ามันใส่หัวฮึใส่หน้าบ่ฮึมันใส่หน้าได้เจเจ้าอ๋อใส่หน้าได้อยู่นี่ตัวเจเจ้าไม่รู้จะใส่เจเจ้าโอ้ดีลูกบ้ามีอย่างตัวมีอะไรไม่เอาไปเลยเจเจ้าเชื่อส่วนไหนมาเอาบ่ เจเจ้าเอาไปชินดีไซน์เนี่ยตัวอารมณ์ดาวอยู่ในนี้อ่ะสัวไม่ใส่ไม่เปลี่ยวเลยไปยังไงเจเจ้าบอกว่าเนี่ยจีบดีไซน์เนี่ยสัวเลยก็แบบเปลี่ยวเลยยังไงใส่ก็ก็เราเจเจ้าเสียเวลาเลยเจเจ้าตั้งอยู่มีเจ้าเจเจ้าเจเจ้ามีนาเลยมีมีเลยอะไรชิเซ่ยอมเข้ามาบ่เนาะเจเจ้า เพื่อนแฟนเมียมวยลาโร่ชิคกูยงแล้วมิวตีแล้วมิวตีอูข้าแล้วมิข้าสาวใส่แล้วมวยสาวเออกูร้องมิวอืมอ้าวมิวตีอยู่เลยเจเจ้าคุยกับข้าสาวไปเปล่าละเจเจ้าสวยแล้วจีเลยเจเจ้าบอกว่าไปตียาชิคกูช่างหน้าไว้เข้ามาเลยแต่ที่นี่เรามีนี่เราเข้ามาเลยกูเย่เจเจ้าคงไปเลยดอมไหมเนาะนี่ว่างจริงไหม กูเจ๊ดิ้งหัวใจจิตตะการกูเยอะจริงหรือเปล่าบาปยังหนุนเลยกูว่าเจ๊ดิ้งเลยสวยแล้วจีนดูดีเอาเลยโอ้ดีขึ้นเลยดูดีมากเลยกูจะใจกันกูจะ เออเจ้าเด็กเดี๋ยวนี้เนี่ยพูดเลยนะว่าพาร์ทซีอุ้ยเจ้าอุ้ยจิตเด็ดสุดจิตเด็ดอ๋ออ๋อไอ้ลูกเด็กนี่ยังมาเป็นเพื่อนเลยตัวสิ่งที่ต้องมาเจ้าเลยไม่อะไรกว่านั่นไม่จีสุดเดียวกันไปแต่เป็นยังไงก็ไม่รู้ชิดเดียวเลยพูดเบี้ยวอีกแล้วชิดเดียวสวยสุดเดียวสิ่งที่เจ้ามาบอกเดี๋ยวว่าไม่อะไรกว่าเย้ยอุ้ยสุดสุดห่าวแล้วอารมณ์กับยังไม่จีบุลูกจีบผิดตัวแล้วว่าเนี่ยมาเลยกูยังสาดของเฮ้ยกูยังสาด
ကနေကွာဆွဲလဲကြည့်တတ်ပါတယ်ခန်းစားတတ်ပါတယ်ဆိုရင်ရှင်းနေပြီဥစ္စာမင်းတို့ကကြည့်တတ်ပါတယ်ကွာဟာရကျန်သေးကြီးကွာဟာဟဲ့အဲ့ဒါမင်းတို့ OK ပြီဆိုနမိတ်ပြတာကဲလဲရောကဲလဲကဲလဲဟယ်လိုကျေးဇူးလားဝေးနဖန်နေ့လေ7နာရီလောက်အားလိုက်ဘာလုံးလို့လဲကျေးဇူးစီဒီနဲ့ဝါရှိပေးလို့လေကိုပဲလာခဲ့ရမယ်နဖန်မစ္စကီဒါမဆောင်ပါလေโอเคโอเคအဲ့တော့မင်းပြန်ကိုလာခဲ့ရမယ်နော်ဒါပဲနော်ဒါပဲဒါပဲယောကျေးဇူးမေးပါမင်းပြန်ကျေးဇူးကသူ့ရဲ့ဝါရှိနဲ့စီဒီငါ့ကိုပေးလို့လေဘာလို့
အဲ့ဒါမျိုးထားပြီးတာဟောဒီမင်းလည်းပဲဖွင့်လာပြောလိုက်တော့မမကြီးအခုချိန်ဒီငါ့ကိုကလေးတယောက်လိုမြင်နေတော့မယ်ဘယ်မင်းကလေးနဲ့မှသဘောမတူဘူးချင်းနေတာဒါပေါ်မှာချစ်ချစ်တတ်တာမိခင်တယောက်ကနှလုံးသားများလားဟေ့ How are you doing? Sorry ဂျင်နီယာကြာပြီးပါ။ဒီရက်စီကြီးနဲ့။ဝါရှိရတော့ပုံသွားလို့စိတ်ပုံမပြေဘူးလားနော်။ဒါဆိုကျေစင်ကိုတည်းတကူးကြီးလှုပ်လာတာဆိုတော့အားနိုင်တာကျေစင်။အားနိုင်ရမှာမဟုတ်ဘူး။အမတရားလက်ဆောင်ပေးစီပြရအောင်။အေးမမကြည့်ဘူး။ကျေစင်တော့ကိုရဲ့အင်းရောင်းရင်ဒီတက်ပုံလေးကိုကိုရဲ့ခန္ဓာမှာချိန်ရမှာနော်ခွင့်ပြုပါတော့ကိုရဲ့တော့မလို့ကိုရဲ့အပိုင်ပေးပြီးပြီကိုရဲ့ပိုင်ပါပြီကျေးဇူးကိုပိုင်ဆိုင်ရမယ်ဘာဘလို့ပြရတာလဲဘလို့တော့ပိုင်လို့ပြရကျေးဇူးကိုချစ်တယ်ကိုဘောသူမှမချဘူးလေချင်းနဲ့ချက်တာပါကျေးဇူးပြောလို့ကျေးဇူးချစ်ဖို့ဘယ်လိုချင်လဲမရှိဘူးဟာလည်းမထားကြဘူးဟာအဲ့လိုဒုံးဒီဖြေမျိုးတော့မပြပါနဲ့လားကျေးဇူးဟိုနည်းနည်းစဉ်းစားပြပါနဲ့စဉ်းစားရဆိုရင်အချစ်ပဲဖြစ်သွားမယ်အချစ်ဆိုတာဒီနေ့ကိုတိုင်းပြရောက်လာတဲ့ရာဝမ်းနိုင်တာကျေနေရ။ဟုတ် sorry ကျေနေ sorry ကိုဝမ်းတာလေဆိုတာ broken family ကမွေးလာတဲ့သူတွေသူတို့ရေရွှေရောက်လာတဲ့အခါသူတို့ရဲ့ဘဝတွေထပ်ပေါက်ရှာတတ်ကြတယ်။တချို့ကဘဝမှာစိုးစိုးဝါးဝါးတွေဖြစ်သွားတယ်ဆိုတာမြေတားတရားကိုတန်ဖိုးမထားတဲ့သူအချစ်ကြီးကိုလေးနဲ့မထားတဲ့သူဖြစ်သွားကြတယ်။အချစ်ကိုမိလို့စော်ကစားပြီးတန်ဖိုးမထားတဲ့လူတွေကကျေးဇူးမပါတော့သိရတယ်ကိုကဝမ်းသာတယ်လို့ပြောတာ။မြေတားကတန်ဖိုးမထားတဲ့သူဝမ်းသာ။ဟုတ်တယ်လေ။ကျေးဇူးလို့လှပပြီးအောင်မြင်နေရဆိုတော့တရားမှာချစ်တန်းကစားမှုနဲ့အများကြီးရှိတာပဲ။ချစ်လိုက်ပါကျေးဇူး။ရေးတာရဆွဲကောင်းလေးတနာစရာလေးတော့ဘလို့ဖြစ်နေရလဲကျေးဇူးအောင်စဉ်းစားဖို့လေးပါလေးပေးပါစဉ်းစားတယ်ဆိုရဲချစ်ပဲဟုတ်တော့မယ်ကျေးတယ်ခုနအဲ့လိုပြောပြီးတော့ဟိုအချစ်ဆိုတာရင်းနှီးကိုတိုင်းကနေရောက်လာတတ်တာမျိုးဆိုကို့ဘယ်တော့ဖြစ်ပြီးပါလဲအေးစီဘို့မေးစင်းနိုင်ဦးချေတယ်ကျေးဇူးကိုချစ်ချင်တဲ့လူကအများကြီးမငွိုင်းနေနေရတယ်ကို့ဘယ်တော့ဖြစ်ပြီးပါလဲတော်လေဆိုတော့ကိုရဲကိုရချစ်လို့ရတယ်တစ်ချိန်ချင်းပေါ့ရင်းနေကိုတိုင်းနေရောက်လာပြီဆိုတော့ချက်ချင်းကြောင်ကြလိုက်မယ်ချစ်တယ်လို့တော်ရမယ်နော်ဒါမျိုးပြလိုက်တာဟလာသူမိမနဲ့ကျွန်တော်ဘယ်လိုရမှာလဲဦးလေးသူရဲ့တော့ကြောင့်မမေးပြန်လာလို့မချစ်ရမနေဘူးချစ်တော့ချစ်တော့မင်းမမီကဝါသူမိဆိုတယောက်နေမှာတော့ဒင်းသွားမိတာကြောက်ပါဘာဟဲ့နော်လေးဘာရကြည့်နေလဲချစ်တော့လေဟာဦးလေးသူဝိုင်းကူပေးလိုက်ပါဦးအေးအေးပြောခဲ့တာဟဲ့သူမရှိတောင်လားဟဲ့ချုံမ၍နီဟာလို့နေကြလေ
ดิมาบาลุนี่จ๋าล่ะเลยโหดิเยอ่ะดิบุงนี่กัดไปบ่าเด้จ้าจ้าอะคู่ตะโลนำแม่จีนี่แหละอสรหมูเจ็ดสิมะล่ะเฮ้ยว่าละมอมิหมูเจ็ดเด้มาฮึดิบุงเนี่ยบ่าไปแล้วดิมายောက်น่ะโหตาตู่ใจ๋ดิบ่าไปแล้วดิตาตู่ใจ๋ดิโหตาตู่ตังบอกละมอมิตู่ตังใจ๋ดิสิเนตู่ติเฉยเวน้าถอมมะล่ะบ่าไปดิบุงนี่ล่ะฉိတ်ท่าล่ะเลย มัมมี่อ่ะดีกว่ามาเลยโหลงว่าต้องจ๋าดิมามิสเตอร์ดาโหสลั้นนี่ชุบตาโหลาไม่ลงเนี่ยเนาะมัมมี่อ่ะพับลิกฟิกเอาโหลงว่าไม่ใจกูมัมมี่มัมมี่สิทธิ์นี้เนี่ยเปลี่ยนแปลงไม่ลงล่ะมนุษย์ปัญญาตัวนี้เลยลุยไปมัมมี่กูว่าธนาปายเอาเตชะชูซาอ้าท่องไม่จ๋าหรอเย็ดตายาเมิบาดิผิดน่ะบาดิผิดเนี่ยล่ะเนี่ยมัมมี่กูคอมพลีทเสร็จนี่ล่ะล่ะ ฮะมัมมี่ก็ရှင်းပြနေတာဟောဘာလို့ရှင်းပြမနေねဒီမှာမမေပြောမယ်မမေမင်းကိုချစ်လို့မဝတဲ့ဦးမင်းဒီဘဝမျိုးရအောင်မမေငွေတဲ့အချိန်ကြီးအများတဲ့ရင်းနေခဲ့ရတာမင်းကရေးတိကြီးကြီးနဲ့ပြည့်စုံပြောထောင်လာခဲ့ရတာအဲ့ဒီမမေဖန်တီးခဲ့တာတွေအားလုံးဟာမင်းမိမ့်မယူတဲ့ခါမှာအဲ့ဒီမိမ့်မမြင်တဲ့ပန်းလှဖို့ เจดีคงไม่เอายิงคงยุตตัวฉิ่นนี่หรอกกูน้องสู้ฉันแล้วเอ๊ะทำไมเจดีบาดุรบาดุรเลยฮะทำไมไม่บาวะไอ้ไงไอ้หมาไอ้ไทยเอาตัวฉิ่นอ่ะลิสาดาเนี่ยตันจีนเนี่ยแท้ลงไปบาแล้วเกียวลุถ่าออกอ่ะไอ้ไงไอ้จิสาดาเนี่ยไม่ได้หรอก ตะลุงเนี่ยอย่างไม่กันเนาะอืมเช่นสาดาลีดาติดกันมาเลยตะมี้เองขันซ้ําหมู่อเป็ดเนี่ยยีท่าแล้วดูดิหลุดละตะมี้เฮ้ยเฮ้ยนี่ค่ะตะตั่มมาตะคายด้วยบูวีตะคายด้วยบูล่ะเนี่ยนาวบะท้อมาซ้อมไว้ไม่ရှိတော့တယ်เจดิกลุงโหลอิจิမျိုးจ้องตะฉิมตีนซาไปยีท่าแล้วตั้งกันมาแล้วแกอ๋อตะมี้เลย Anti-Kayali, Gita, Jama, Namlida, Dita, Chinsa, Dali, Rupabi, Dita, Chinta, Woga, Gong, Demi, Gong, Sa, Anti-Kayali, Piolo, Yama, Lady, Mia. As I was a miso, Yama, Lady, Mas, Yama, Sobe.
ကျေးဇူးအောင်ကန်သွင်းနေတယ်ကွယ်ဟုတ်ကဲ့ဟုတ်ကဲ့ရဲတဲ့အားဆက်တယ်လို့ပြောပြမယ်နော်ကျေးဇူးအောင်ပြောထားပေးမယ်နော်လောက်ပါချင Hello. Hello. မိုးကျနေတဲ့ကားပြောလို့။အဲနောက်မှပြန်ဆက်လိုက်နော်။ဟိုရေနာရဆက်တယ်လို့ပြောသွားတယ်။ဟောအေးအေး在这里我给你接地价但是你的老天哪里但是你的老天哪里我接地的时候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 我အဲ့ဖုန်းရောက်တော့အချိန်ပေးနိုင်တော့အဲ့တော့ဘောကနာမည်ကြီးရတော့ပါဆိုလူပညာသမားတွေကနာမည်ကြီးလာသူတို့ကသူမပိုင်တော့ဘူးကွာသူတို့ရဲ့အားလက်ခွင့်ကြီးလွတ်လပ်ခြင်းအားလုံးသူတို့ရဲ့ပေးတာပိုင်သွားတာအခြေအနေကိုရမ်းတွေ့ကြတာကွာသူလှုပ်လှုပ်တဲ့နေရာမှာလိုက်သွားတယ်ငါတို့နဲ့သူနောက်ရှေ့မှာငါဆိုးတယ်ကွာမင်းကလေကွာလူတွေရောက်တော့သူ့အိမ်ကိုလာလေခြင်းလို့ပါဆိုပြီးတော့ဖုန်းဆက်သွားတွေ့လိုက်ရောတော်လေဆက်လိုက်ရတာကျေတယ်တွေးမှတွေးပါမလားဘုရားနေပြီပဲဒီချင်းဆက်တာဘာကြီးကိစ္စရှိလို့လဲရှိတာပေါ့ကျေတယ်အများကြီးပြောတယ်ရှိတာပေါ့ကျေတယ်နဲ့ကိုမတွေ့ရတာဘယ်လောက်ကြာပြီလဲနေတိုင်းတွေ့ရတာဥစ္စာဟင်ဘယ်မှာတွေ့ရလဲဟုတ်ကိုရဲ့ခန်းထဲမှာကျေစင်းတဲ့ပုံကတ်ထားတာမှတ်လားကိုရဲ့ပဲနေတိုင်းကျေစင်းတဲ့နာကိုတွေ့ချင်လို့ဆိုပြီးကျေစင်းတဲ့ပုံကျေစင်းကိုယ်တိုင်ပေးထားတာလေကိုရနေတိုင်းကြည့်ရမလားကျေစင်းစိတ်ကတိအဲ့ဒီတက်ပုံလေးကကျေတယ်တနေ့လုံးနေလို့ကို့စကားတကောင်းမှပြောတာမဟုတ်ဘာလဲကျေစင်းရဲ့အတန်လေးကိုကြားကျင်တယ်ဆိုရင်ကျေစင်းလက်ဆောင်ပေးထားတဲ့စီဒီကိုဖွင့်မော်လို့ပြောမှာမဟုတ်ကဲ
တကူတွေ့နေပြီပဲကဲပြောပါပြောလို့လေကိုကျင်းစင်းမတွေ့ရတော့ရမ်းလွမ်းတယ်ကျင်းစင်းရှိကိုဖုံးသက်တယ်နဲ့စကားပြောမှမရဘူးဟာလေကို့တမင်ရှောင်းလာဟာတမင်ရှောင်းနေရမဟုတ်ပါဘူးကျင်းစင်းဒုတိယ series အတွက်ကော VCD ကိစ္စတော့လှုပ်ရှုပ်နေလို့ပါကို့ရောသတိမရဘူးအမှန်တိုင်းပြောမယ်နော်စိတ်ဆိုးနေအလုပ်ထဲမှာစိတ်ညစ်နေတဲ့အချိန်တော့တတိမရဘူးတတိရတဲ့အချိန်ကျတော့အချိန်ကတော်တော်ညစ်နေတယ်ကိုကူဘယ်ကနေဖုန်းပြောနေလဲလို့ထင်တယ်ဟင်အခုကျင်းစင်းရဲ့အင်ရှီကိုရောက်နေဟင်တကယ်တကယ်ဝေးအားလုံးကြတယ်ကိုကျင်းစင်းကိုရမ်းတွေးကြလို့ပေါ့ကိုကျင်းစင်းကိုချက်တယ်ကျင်းစင်းရှီအချစ်ကိုရတယ်အချစ်ဆိုတာခံနေယူလို့မရမှာကိုသိပါတယ်ဒါပေမဲ့ဒီညကျင်းစင်းရှီအချစ်တယ်ဆိုတဲ့အကြောင်းကိုရင်ကြားတယ်ကျင်းစင်းကအစင်းနဲ့မှဖြစ်သေးတာပြီးတော့ကိုလည်းမသိပါနဲ့ဆိုလို့အဲ့ဒီကိုလည်းမဆိုရလို့ကျင်းစင်းဘောတွေဘလောင်ရရေးပါနေလို့ကွာကျင်းစင်းပေါ်မှာအရန်ကောင်းတဲ့တယောက်ပါကောင်းပြီလေကိုနိုင်ကျဲတယ်သူတော့ကျတဲ့ဆိုတာဒီနေ့မှတည်တဲ့သိပါရဲ့ကိုရဲ့ဘယ်နိုင်ကြဲSee you.
ใส่มานี่ไปมาใช้ในเรื่องเก่ามาดีด่าอะไรสู้เราไม่เจอกันหรอไม่ได้มีเนี่ยเป็นรูปแบบไหนตาตาเช็ดตัวตาเล็กทำไมตาเนี่ยตัวเช็ด
ချစ်သူတွေဖြစ်ကြတယ်။ဒါတော့လက်ထပ်မပြုဘူး။ခွင့်ပြုပြမို့။ခွင့်ပြုနိုင်မို့။ဘာကိစ္စခွင့်ပြုရမှာလဲ။တာယာ။မင်းယူနေလား။မင်းကဘာမင်းပါပြောထားခဲ့မင်းကငါဒီဘဝမျိုးရအောင်အညွတ်တလူမျိုးဖြစ်ဘလို့ပြုစုပြုထောက်ခဲ့ရလဲမင်းကအခုတော့အတောင်လေးဆုံတော့ငါ့ကိုခြေဆုံးပြန်ပြီပေါ့ဘုံမပါဘူးအဲ့လိုမဟုတ်ဘူးမမမင်းရဲ့ညတာများတွေကိုပန်းနားလဲနေတာမမင်းရှင်ဝင်ရတယ်အထုံတော့ပန်းနားလဲနေတာဟာဘယ်မင်းလေးကမချစ်ခဲ့ပါဘူးတာခြေဆုံးတော့တကယ်မေတ္တာရှိတာဘာမေတ္တာရှိတာလဲမင်းတို့ခါတဲ့စကားပြက်ပြောလိုက်မယ်။ဘုကျင်စီမျိုးလုံးဝသဘောမတူနိုင်ဘူး။မင်းတို့ကတန်ဖိုးထားတယ်။မင်းအဖို့တောင်နေပါ။အရေးကြီးဆုံးကမင်းတို့ဖြတ်ဖို့ပဲ။ခြေထောက်မှာဘာဖြစ်ရှိလို့လဲမမီးလဲ။ဘာလို့ချစ်ချင်မကွဲပါလဲ။ဘာတောင်းမှမလဲလုံးဝမ။ဘာမှတောင်းမှပြန်မလို့ဘူး။မင်းရှစ်ဆက်တော့မကြိုးစားနဲ့။မင်းကအကြောင်းမသိတယ်နော်။ငါစကားမြန်မြန်မပြော။မမ ியா ကျေးဇူးနဲ့ငါ့လုံးဝသဘောမတူဘူး။ငါမလိုဘူးလေ။ငါမလိုဘူး။နာပါလို့လေမြောက်ရေမင်းမလှုပ်ချင်တာမင်းလှုပ်ချင်တာအားလုံးကိုငါတို့ပြောပါငါတို့မဖြစ်ဖြစ်ကူညီမယ်ရာမင်းမလှုပ်ဘူးမသိပါဘူးဘာဖြစ်စိတ်ချင်းရမှာလို့ငါဆိုတယ်ကျေတော့လည်းမလုပ်ဘူး။မင်းစီကတော့ဖြစ်နေတာပေါ့ကွာ။အခုချိန်မှာမင်းတခုခုပြက်တာဆုံးဖြတ်တဲ့ကူ။ဒီကိစ္စမျိုးဆိုတာအချိန်လဲချောက်တာပြောင်းလဲဆိုတာလုံးလို့ရတဲ့ကိစ္စမျိုးမဟုတ်ဘူးလေ။ဟုတ်တယ်ကြီး။အဓိကကမင်းမတော်ကြီးလုံးဝသဘောမတူဆိုတာကိုကျေစင်လုံးဝသိလို့မဖြစ်ဘူး။သူတင်ပြက်တာမိုးမီလောက်မှာကွာ။ဟိုအဲ့တော့မင်းဒီလိုလုပ်ပါ။ကျေစင်ကိုနားလည်အောင်ရှင်းပြတာလေ။ဘယ်ကြောင့်လဲမရှိဘူး။ဟိုအရေးကြီးပါလေကွာ။ကျေစင်ကအခုချိန်မှာနာမည်ကြီးဆိုတော့တယောက်ဆိုတော့ตุ้มมาแล้วตุ๋ยมาเว้ยกว่าเจ๊เงินเอาเฉยๆไปแล้วกว่าน้าบอกว่าบามันน้ามันไม่ชินตุ๋นน้าเลี้ยงเอาแล้วมาเปล่าๆทําไมแล้วก็ปี้ไปเลยกว่ามึงก็บางอู้ซ่าเนี่ยแหละบามีงาเจ๊เงินก็ผ่านเลยเจ๊เงินอ่ะสู้รอเดียวผ่านเลยลงมาตะโกนไม่จ๋าเลยกว่าเจ๊เงินบอกว่าตะหน้าก็กังวลငင်းငယ်လေးတွေကမိဘတွေစွန့်ပစ်တာကိုခံရရတာ။မြစ်တာတရားကိုတိတ်ငံ့မှနေတာ။မိသားစုဘဝကိုလည်းတောင်းတနေတာ။သူ့ဘဝမှာတွေ့တာတရားဆိုလို့မိဘညီကိုမောင်မအတိုင်းဝဲရတာဘာမှမရှိဘူး။ငါတယောက်တည်းကိုပဲပုံရောပြီးချစ်တာ။ဘာဖြစ်ဖြစ်ကျေကျေတော့ငါ့ကိုဆုံးရှုံးခံမှာမဟုတ်ဘူး။ဘယ်လိုမှဘလုံးမဝေလို့ပြောသေးကြတာလဲ။တိတ်တည်ကြတာပေါ့။ဒီတက်ငါနဲ့ကျင်းနေလုံးဝဝေးလို့မဖြစ်ဘူး။ဟေ့အဲ့ဒါဆိုရင်မင်းတို့နှစ်ယောက်တိတ်တိတ်လေးလက်မှတ်ထိုးရတယ်ကွာ။စာချုပ်ပေါ်မှာမင်းတို့နှစ်ယောက်လိုလက်မှတ်ထိုးနေဆိုရင်မင်းတို့နှစ်ယောက်အကျဉ်းလည်းများပြသွားတယ်။မင်းတို့ဘူးမခွဲလို့မရတော့ဘူး။ဟုတ်တယ်ရေ။လက်မှတ်ထိုးမဲ့ပြဿနာငါတို့ကုညီမယ်။အမှအတိတ်တရားဆိုကြည့်တော့ရှိတယ်ကွာ။ငါတို့အဲ့ဒီကိစ္စကိုမဖြစ်ဖြစ်ကုညီမယ်ကွာ။ဟုတ်တယ်ရေငါတို့ကုညီမယ်။မင်းတို့ကုညီမယ်ဆိုတော့ငါအကျုံးမဲ့ယုံကြည်ပါတယ်ကွာ။ငါတို့ငါးဆန္ဒတစ်ခုနဲ့ငါစွန့်ချင်းမလုပ်ချင်ဘူး။ကျေးဇူးတင်ပါတယ်နေလေကျေးဇူးကိုရိုနေအောင်လက်ထပ်ပြီးအတူနေကိုကိုတိုင်တိုင်းနဲ့ပြန်ဝေထားတယ်ဘလို့တိုက်ခဏဝေထားပြီဆိုတော့ဘယ်တော့လောက်ထမှာဘူးလို့ကိုကတော့ကိုပဲလက်ထပ်ချင်တာပေါ့ကိုချစ်သူနဲ့အတူနေရတဲ့အရာတော်ခံစားနေတယ်ပြီးတော့ကျေးဇူးကိုရဲ့ကိုရိုနေကမွေးလာတော့တာတာမီးမီးလေးနဲ့ပြင်ရှင်နေကြလားကျေးဇူးပါမှာလိုအပ်နေတဲ့မေတ္တာတရားကိုအကျဉ်းအားလေးနဲ့ကိုပြည့်စုံမှုပါ။က
ก็เห็นต้องเล่นต้องมุ่งสาวเราต้องเล่นต้องมุ่งสาวเดียวเนี่ยอยู่สายว่าเจนเนี่ยกูว่าเจนต้องเช็ดเลยเจนต้องกูเช็ดเลยดูดีเอาเนี่ยเดียวเช็ดเนี่ยมันต้องเอาไปเลยเนี่ยเอาดูว่าทุกอย่างมุ่งสาวชีดเลยกันยังมาสาวยังไม่รำมือก็จะมาเอาเงินมาลัดทัดเดี๋ยวสาวเขาไปเลยกูยังได้ลัดทัดไปเลยเช่นเจสันเช่นสุภาพดีว่ะไปมาบ่กูยังมีเรื่องเจนต้องเสียใจหนักทั้ง เอาเงินเนี่ยนุ่มเป็นนักเสียงเดียวพี่ผู้ชายรวยมาหมดอ่ะเจสันน่ะเอาเงินหมดซื้อเสื้อทหารเอาจุดละเข้าไปเจสันไปกูเจสันเห็นว่าตาหนาวมาตามยิ้มมาไปเป็นนักเรียนกูเห็นเจสันยังให้จับมาเลยกูว่าเราเล่นแทบไม่ดูเลยเดี๋ยวเราเดินจอมเจสันกูเล่นแทบจะไม่เสียเงินเลยเดี๋ยวเราเช่นนั้นเอาเงินเนี่ยเจสันก็เล่นแทบจะไม่เสียเงินเลยอืมมาลุ้นลำใจยังไงเจสันไอ้เอาเงินหมดมาตายหรือมาเผาตา เจสันว่ามาลูเจสันวะพี่ตาดีอะไรลูกจะพูดเลยเจสันไม่อยากเกเรไอ้ไม่ตาดีอะไรเจนายุกูเห็นเสียอยากเกเรไอ้เอาเงินบุตรชี้เจริญสุขละตะคุ้มกูเจสันเท่าไหร่ไอ้ตัวกูเห็นเจนายุมาเจสันเห็นสองคนเลยจะมาเลยมาไหนได้เจริญกูเห็นมามีเจสันน่ะต้องมาดูว่า เจ้าจะไม่เนี่ยบารมีอันเพียพี่รู้กูน่าเลยไม่เจอเนี่ยกูมามีกูอยู่ยันเช็ดอ่ะยันเลยไม่เอาเลยนะแต่ลุงไม่กลิ้มอยู่ในมันเลยกูต้องมาดูมันเลยถ้าตาบ้ามันจะเอาสัวเลยมามีตีไปถ้าเจ้าไม่ชอบกูเจ้าต้องชิมอันเยี่ยมเลยกูเจ้าต้องไว้เช็ดเจ้าต้องไว้เล็ดทันเจ้ามีมือจังกูเนี่ยเจ้าต้องวิ่งออกมากูไม่รู้ละ โอ้ยเจ้าหน้าที่อะไรล่ะกันอะไรดีเยอะหรอวะเนี่ยกูรู้มันจะต้องทำอย่างนี้เบี้ยวเลยวะเป็นอ๋อเหรอเหรอยังไงบริเวณใดๆได้เลยลูกเจ้าหน้าที่เบี้ยวเรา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 เบี้
ပြန်မမယ်ကွာပြန်မမယ်မင်းကလည်းကူတော့တို့ပြန်စီခြင်းပြီပေါ့အာဒီကောင်လေးကွာတကယ်တကယ်ကွာကဲသားလေးမင်းကြီးရတာကဲသားလေးဟုတ်ကဲ့ဟုတ်ကဲ့ကိုရေပြောလို့ရှင်ကိုရေမိမိသားတည်လို့ရှိရင်ကိုရေဝယ်ပြဆုံးလာမှမသိဘူးမမကိုကိုသိချင်တာအဲ့လိုမရဆက်လောက်ပါကျေးဇူးတို့ဒီမှာရှိမှတူတူလို့ရှင်မလိုက်လာပြီကိုရေနဲ့ကျေးဇူးတို့ဘာမှမသိဘူးခွေးပါဦးကျေးဇူးရေကိုတို့ဒီမှာရှိတာမမသိနိုင်ဘူးကျေနပ်ကိုရအောင်ပုံလည်းပြေးတာလေ။အောင်စုံနေတော့။ဟိုတငယ်ချင်းတွေကလည်းနှုတ်ပြေးထားတာပဲ။အချောင်းတို့ကသူတို့ရအောင်။
ကျေးဇူးလေးကိုရင်းနဲ့ခွေးရမအောင်အရန်ကြောက်တယ်ကျေးဇူးကြောင့်ကိုပြတ်တယ်ကိုရင်းဝင်နေတယ်နော်လည်းနေရေသူအချင်းနဲ့ဖြစ်တယ်ဒီဆိုတော့မနဲ့ငါနည်းနည်းလေးမှသဘောမတူပါဘူးလို့တားထားတဲ့အောက်ဆောင်ဒီတော့မင်္ဂလာပဲငါလုံးဝသိမှမဖြစ်ဘူးသူမဒီကောက်ဖိုက်ပေါ့ဆက်ဆံဘာပဲပိတ်ထားလားဆက်လို့မလို့ဘူးမရဘူးဒီကမနဲ့ငါ့ပါနဲ့သဘောမတူဘူးမရရအောင်ဖွင့်ရပါပဲသူမမင်းတငယ်ချင်းလေးစီကိုအကြောင်းချပြီးငါ့သားကိုတွေ့အောင်ရှာခဲ့ရှာရင်ခွင့်ချက်ချင်းပြန်ခေါ်လာခဲ့မမစိတ်အေးထားစမှာဗျာကျွန်တော်ရဲရဲကိုမရရအောင်ရှာပြေးမယ်ကျွန်တော်တိဆက်ကလူတွေလူခွဲပြီးရှာခိုင်းလိုက်မယ်ဗျာကောင်မလေးကနာမည်ကြီးဆိုတော့ဘလောက်ကုန်ရှာလို့ပြေပါလေဟောပြောနေကြတယ်သူ့ producer တွေမှာသွားထုတ်လားအခုချိန်ရေးသွားဆောင်လားဟုတ်ကဲ့ဗျာနင်ခါခါနေကငါတောက်နေကြဆေးသွားอยู่ကျေးဇူးတက်လို့လားလေညောင်းနေလို့ပါလေအစရင်ကျေးဇူးလေးပြန်ပါလာလာကောင်းတက်တာရတာမင်းမရကျေးဇူးတယ်နော်လေမြားချင်းကျေးဇူးတင်ခြင်းလို့ပါဘူးကိုရဲ့ကိုယောက်ျားကိုပြုစုဖို့ကမင်းမရတာဝန်ပဲလေအခုခွင့်အိမ်ထောင်တယ်လေမြားရဲ့ချောင်းမှာလိုအပ်နေတာလေမိမယောက်ျားချီဆုံးလက်နဲ့လုပ်ပြီးဖို့ပဲအဲ့ဒီလေးကမရှိတော့ယောက်ျားတွေဟိုးရောက်ပြီးတော့ရက်ကုန်ကြတာပေါ့အဲ့ထဲမှာကိုယ်မပေါ့နော်ကိုရဲမပေါ့ဆိုအခြေစင်းရုံပါတဲ့ဒါမဲ့မိမတွေကကိုယောက်ျားမအီမတာဖြစ်မအောင်စိုးရင်တက်ကြတာတဘာဝပဲလေဘာလဲမအီမတာဟာလားယောက်ျားလေးတွေကမိန်းကလေးတွေကိုမအီရလို့ရှင်မตายရဘူးလို့ပြောတာဒါဆိုကိုလည်းခြေစင်းကိုအီရတော့ပေါ့အကွေအသက်ရှူကြတယ်ဒီတော့ကိုရဲ့ကိုရဲ့တော့ဆိုမတော်ရေမတော်ဒီလိုတော့သိကြပြီလားအမ်ကိုကလေးနေတယ်ထူမောင်မထူလေမတော်ကိုမိုးခြေစင်းဟဲ့ခုနကတော့တည်ရတယ်ဒီလိုနေရတဲ့စားကြောင်းရတယ်ကောင်းပြီထူမောင်မင်းမဆက်လို့ရမယ်ဆိုတာပြောနေမိထွေရရှိမှာရှိပါလားမလကပြေးလို့လို့ပါဘူးချစ်စင်ဒီမတ်ချံကောင်းတင်းစား
Hello? Suruh bujuk sih naya. Apa kabar? Uli ya mau ada uli bawa. Ye jilu ye dah ni sekarang dia biasa. Uti ye jilu bawa. Mana? Oh. Hello? Eh. Ini malu lu tuan. Kau ni mami. Saya tahu kita yang jangan lu. Ya. Mami saya tahu kita yang jangan lu. Hala uli tu. Hold deh. Kalau cek ni dulu bawa. Kau berdaya mana? Eh, mami. Tuh siapa yang kau kau? Eh, mami, mami tadi dua jenis. Kau cek jenis yang biasa lagi. Okay, boleh tu. Okay, jangan kau elak ke mami. Kau balik balik lagi. Mami ada di sini tu. Kau doa mami apa? Jadi nak kau? Lain aja. Jadi kau pun tak kau mami. Kau jadi orang kau doa nak. Saya saja. Kau atas sini tu. Jadi kau berapa mami kau? Kau tiga apa kau? Kau doa mana? Jangan jalur so. Era ngata ngasih lo. Ini asing pihanya bang. Eh, ulang dua jam aku muda dong. Mami dah nak jalur. Cukup siapa ini? Eh, mak aku ni ada so. Ye, saya bangun. Ah, ye nak kita mak. Eh, ye ulang dua jam aku muda dong. Kita nak tahu kita. Ye, oh, ni mami izin cik. Pinjaman lagi sih jadi, komputer pinjaman cuma pinjaman. Tapi wah, ya, saya masih belum sih mima kau beli tu. Mimi izin juga. Oh. Izin juga, ni ngata pasang pinjaman. Adi, cuma ada yang wala macam tu lah lah. Letak sahaja di bawah siapa le? Letak sahaja bukan lama tu lah ni. Ada ni yang jangan pihol lah. สายเว็บว่าสักเรื่องนี้เนี่ยงาเต่าชินเอาลูกมียาวุ้ยสวยนี่นี่ไม่ผ่านที่มางาเต่าเนี่ยมีอยู่นะแล้วว่าตัวมันดุอันนี้ที่มาลูกชิจิมาคุยบ้านเนี่ยที่มาลูกลุงเอรียที่อากูเดียดเกี่ยวมีจ่าเสียงเนี่ยชิจ่าละมาฮะเจ้าละน้าเขาเลยได้กูยังเอาเงินมุดคุยด้วยเนี่ย เจ้าจ้าเด็กเก่าสิสังเกตเลยไม่มาเดียวกันงาเต่าที่แค่ชิบาร์เลยเจ้าเนี่ยงาเป็นเรื่องยาวจี้มาเลยอันนี้อันนี้จะเข้าตาตัวไม่จริงโอ้เจ้าสาวอีกเจ้าป่ะอันนี้ย้อนจะมาเนี่ยจะมาให้ไปเก่าไปบิดที่บ้านเลยวิโน่ไม่ที่บ้านสิยิ่งงาเป่ามาเป่าเนี่ยบ่ว่าเช่นเป่บ่นี่เนี่ยงาเป่าเนี่ยยิ่งมาแข็งติดกัน阿爸，今天要啥味？你没来吧？可能是你妈爸因我变样了呗。阿爸，你是不长么变么好些啊？安迪，安迪是讲了，安迪不长么么没吧？这么还不长么么没？这么辛苦的路，安迪连那啥宝贝看啥子呀？ Jangan lupa like, share, dan subscribe. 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 Jangan lupa like, share, dan subscribe.
မင်းတို့တားမိတော့လေဆွေးနေကြမဆွေးနေဘူးမမီးကသူ့လုံးချင်တာဆွေးလို့တော့ကျွန်တော်မမီးပြန်လာလို့ကျွန်တော်မပြန်မနေဘူးကျွန်တော်ပြန်မယ်ဦးလေးသူကျွန်တော်ပြန်ဦးလေးတောင်းပါဦးလေးတောင်းပါမယ်မပြန်ပါနဲ့မပြန်တော့ဖြစ်ဦးလေးသူကျင့်တဲ့အိမ်မှာတယောက်ပဲကျင့်စိတ်ကူနေမှာကျွန်တော်ပြန်မယ်ဦးလေးသူရဲမင်းမင်းမှာစိတ်မကူအောင်လို့မင်းမမီးကတရားဝင်ကွာရှင်းကိုတွားပြောနေတာကွာဦးလေးတို့လူကြီးတော်ချဲ့တယ်ပါလားလေကျွန်တော်လူငယ်တွေအသက်ကိုကိုယ်ရောက်သက်ကိုယ်ရလားဘာကြည့်ဒီကျွန်တော်တော့ပြန်မယ်ဦးလေးလူလောက်ဗျာလောက်ဗျာကျောင်းပြန်ပြောင်းပြောင်းဗျာပြောင်းပါပြောင်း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 ပြောမိနေရှင့်အမဖြစ်စေခြင်းနဲ့အတိုင်းကိုရဲနဲ့ဘာမှမတော်သူမဆိုင်တယ်လို့ညီပြရှင်တို့စီမှာကိုရဲမရှိတော့ပါနဲ့ကျမရဲ့အရင်ကကိုရဲအမြဲတမ်းရှိနေတယ်ဆိုတာကျမချုပ်ပြီကဲတော့ရှင်ရှင်သွားတော့你们不要放在哪里面，哎，现在头疼。
ဆိုရင်ဒီကနေ့ခဏခဏတုံးလဲနေတာတုံးလဲဘာကြားဆောင်မအောင်လေအန်ဒီတော့ဟုတ်ပြီနော်နော်တမီလာလာတမီလာပြေးပြေးတမီဆိုရင်ကြတော့မရှိပါဘူးကိုယ်နှစ်လားကျော်ရှိနေတဲ့အချိန်မှာစိတ်ထိခိုက်စရာစိတ်လုရှားစရာစိတ်ပင်လန်းစရာတွေကြုံတွေ့လိုက်ရလို့မိုက်ကလေးဖြစ်သွားတာပါကိုရှင်လေးပြရင်တော့ပိုကောင်းပါတယ်ကျွန်မကကိုဝင်ရှိနေပြီဟုတ်လားကျွန်မဟုတ်တယ်သမီးမကကိုဝင်ရှိနေပြီမနာလေးကကျွန်မလေးစားလိုက်ပါမှာပါ။စားကြည့်။မတော်ကြိုက်တဲ့နေချစ်တာလေ။အစားတွေပြန်ရင်တော့လည်းပြောတယ်လေ။ဒီချိန်မှာအဟာရရှိမယ်အစားလေးစားလေ။နော်အားဖြစ်မှာမဟုတ်ပါဘူး။နာတာလျာငါစီမရှိခိုးရရအလုံးယူသွားပြီမတော်လူတိုင်းကြွေကွင်းလို့များတယ်ဒီချင်းတရားကိုသူမနေငါ့ကိုမိချောင်းမင်းရင်ကြီးလာပြမနေနဲ့တင်ခါရတီဟောင်းနာလေလေနာနာမလေးလားနာတာလေးကန့်ချမပဲနာတာလေးဟာမသေးသေးမင်းနဲ့တွေ့ရတာနာတာလေးတော်တာတာလေးတော်တာတာလေး
你那米里有对的呀，我打理人家的话呢，吃素呗。打理人家为啥的啷定？好嘛，俺米里哈里，好的，我怀疑三娃五岁，就不能够单着了。 这个嘞，一口烟，他提着那烤的，一直往天来的。我妈妈，我大理的为啥不去妈妈？你咋个不是说？他没有。你留着嘞，老李，大理，以前都是一样的。 大理，我们这，我们这里一毛钱都搞不到。俺们起码不搞，不搞嘛，哪里有带带路？俺们老妈是还比我们看。哎，还不嘛大爷，你为起码做这个事，其他都没啥。其实啊，明年我妈妈的，地主娘的。 你那边是吧？担忧是吧？这边好，这边你觉得怎么样？米粒我妈妈到那么考察去，那么多啊，你用做啥来？
င်ဒီချန်နဲ့ကဘာလဲလောက်တာလဲအာမီမီလေးငါတွေ့တာကတမီကျမသမီးလို့ခေါ်ပါနဲ့ကျမရှင့်သမီးမဟုတ်ဘာလဲရှင့်မီးမဟုတ်ရှင့်နာတွေ့ကြလည်းမလို့မမီယောစင်စင်ကားကမဆက်ဆံပါနဲ့ကွယ်မမီယာသမီးရဲ့ခင်မရဲတာရရဲ့အမိခင်မဒီကလေးယာမမီသားရဲ့ရှင်မီးဟုတ်တယ်မလားသမီးမဟုတ်ဘူးဒါရဲတာရရဲ့ရင်သွေးလို့ဒါကျမရဲ့အခုမှဘာမှလာပြီးပတ်သက်ချင်ပါလေမဟုတ်ဘူးပြောနေပြီဘယ်သူရစကားပြောပါလဲမမီမီလေးဟာလေချိုကလက်တိတ်ကြိုက်တာအဲ့တာနဲ့တိတ်တူတာမမီမီလေးကိုချိန်ခွင့်ပေးပါနော်ချိန်ခွင့်မပေးနိုင်ပါဘူးလုံးဝမပေးနိုင်သားမျိုးစိတ်နောက်ချက်ပြန်လာပြီးမပတ်သက်ပါနဲ့ရှင်ရဲ့ဆက်ဆက်ပြောခဲ့တဲ့စကားကျမအခုချိန်ကမမေ့ဘူးကျမစိတ်မှာအမားရဲ့အခုချိန်ချင်နေတော့မယ်မမီတောင်းမှမာလေမမီတောင်းမှမာလေသမီးရဲ့ကဘာဝမှာသားပြောင်မိခင်ရဲ့ဝေဒနာကိုစာနာနားလည်ပြီးပါသားအချစ်ညီအစ်နေအစ်တဲ့လူလောကမှာမရှိတော့တဲ့သားရဲ့ကိုဟာအဖြစ်မမီမီလေးကိုမမီကိုချစ်ခွင့်ပေးပါမမီကိုပြည့်စုံရခွင့်ပေးပါမမီတောင်းမှာပါမမီအခုညကိုတောင်းမှာပါလေ sorry လေသားမမအေးရှိဒီစိမ်းအောင်ချုပ်စရာမလိုပါကျမငယ်ငယ်ရွယ်နဲ့မိုးဆိုးမှဖြစ်ခဲ့တာသားလေးလက်ဖတ်အဆိုးဖြစ်ခဲ့တာအဲ့ဒါလေရှင့်ရဲ့အတ္တမာနတကြရှင်ပြောနေတာရှင်မှတ်မိကျမခံစားရတဲ့ကောရှင်ပို့ပြီးရေခွဲခံစားရမှာကျမကြည့်တာရှင်ပြန်มาတော့တောင်းမယ်ยีลีพวกว่าสีมาลาတော့ล่ะยีลี
မှဖြစ်လာတာ။ဒါဖြစ်ရမှာလေ။ဟိုဖိုင်းပေါ့။တောင်းကြောင်းလာတွေ့တယ်လေ။မောင်ပြေပြေပြေသူနဲ့နေကိုစီးရုံနေတာ။ဘေးရစကားပြောတယ်ဆိုတာတန်ပေါ်နဲ့တင်းလို့သူ့မင်းကြီးလည်းသူ့အိမ်မှာခေါ်ထားစမှာပေါ့။မခေါ်ရပါဘူး။ကိုရဲနာကြီးတော့တမီးတော်နာဖို့မပေးတဲ့ဥစ္စာ။သူနဲ့မပတ်သက်ဘူး။သူ့မောင်ရေးဆက်ဆက်လာပြောခိုင်းတာ။အမိခိုင်မေ့ပါလေ။တမီးရောမမေ့ဘူး။မတော်မှလည်းမေ့လို့ရမှာမဟုတ်ဘူး။အဲစိတ်တရားတည်တဲ့ထီလည်းပြတ်သွားမှာမဟုတ်ဘူး။အဲအကြောင်းလေးပြန်စဉ်းစားရင်တမီးစိတ်ထဲမှာနာကျင်ခံစားနေရတာမျိုး။အဲဖွားယူတွေ့တော့လေ။ရှင်ထဲမှာတစ်စစ်စစ်ပဲ။ तू ပဲပြောခဲ့တာလေ။ तू နဲ့လာမပတ်သက်ပါနဲ့။အခု तू ကြောက်ပါလို့တမီးတို့ကသူလာပတ်တယ်နဲ့တမီးမကြိုက်ဘူး။တမီးရေ။ဒီနေ့那是你对我阿妈抱得好心疼啊！他这个人，日子也不好，日来也不乐，对伢子对我阿妈，单对伢子是那个啥，怎么对他？我看伢子，对伢子也不好，过年也不疼，阿妈家里妈妈呢？是苦苦样子啊，现在怎么？等你老公肯定会带我去的。你要刚来是苦，你们他上哪来的苦？等你还，等你不能不让自己没空着的。毛姐干嘛的？俺你要去吗？对了，你给你有票就行。我们的生意一张单都不是的，刚一一条。真心啊，我们。姐，你有生意查路边了？怎么，姑爷打你哩？姑爷给我骂你哩？对吧，姐姐？姑姑变了啦？姑爷没打过我哩，姐姐肯定表现的我姑变了啦吧？တကယ်ပြောတာတော့ကျင်းနေတော့ကြောင့်မမီရောက်လာတော့မယ်မမီရောက်လာရင်ကိုရဲ့ကျင်းနေရယ်ကိုရဲ့ဒါလေးချစ်ထားရတယ်အနိကန်ရယ်မိသားစုဘယ်ရောက်တော့ကြမယ်နော်ကိုရဲ့မမီကဘာလုပ်လို့လဲကိုရဲ့မရှိရောကိုရဲ့မမီကကျဲစဲရောမင်းမသားချင်းကိုချင်းမစားပဲရရဆက်ဆက်ပြောခဲ့တာ။ခြေစင်လုံးဝမမေ့ဘူး။ခြေစင်လူ့ဘဝမှာရင်းပါတဲ့အာဃာတတွေခွာချလိုက်ပါတော့နော်။ဘဝတို့လေးအတွက်မှာပျော်ပျော်ရွှင်ရွှင်နဲ့နေသွားတာအကောင်းဆုံးပါပဲ။ခြေစင်ဘာလို့ချစ်တယ်လို့မမီလည်းသူ့သားကိုချစ်မှာပေါ့ဆန္ဒတင်းနဲ့စိတ်ကိုရှင်းအောင်ထားပြီးနေတယ်လူဝရအများကြီးချိန်တတ်ဖို့ကောင်းပါလေကိုပြောတာနားထောင်တော့ကျင်
Power Ranger. No? Why you like it? Why you man? You can't hide it. Why you like that? ไม่เอาเนี่ยเดียวไอ้โยเต้ดิเอากระดาษดิไม่เปลี่ยนดิเดี๋ยวเดี๋ยวชิชุนเนี่ยมามีโนนี้ช่องเนาะตอนนี้เนี่ยมามีเนี่ยไม่เข็ดหรอกเนาะตอนนี้เนาะไม่เลิกกับมามีเมียแต่พ่อว่าเนี่ยดูดูเนี่ยดูเนาะตอนนี้ไม่เข็ดหรอกเนาะเอ๊ะ